ဒီကနေ့ဆက်လက်ပြီးတော့ကိုလာဆိုးဝေးရေးသားတဲ့ကျေးဇူးဆိုရမူးလို့ပင်ရှူစရာမရှိဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်မြန်မာစစ်တပ်ဟာပြည်သူများအား၎င်းတို့ကိုဝန်းရံပံ့ပိုးပေးကြရမယ်လူများဖြစ်တာအမြဲလို့ရှုမြင်လေးရှိပြီးမိသည့်အခါများဦးစားပေးနေရာတွင်ထားခဲ့ခြင်းမရှိပါဘူး၎င်းတို့အတွက်အကျိုးတစ်စုံတရာအနည်းငယ်မျှပင်ရှိမလာနိုင်အာနာစုတ်ကင်ထားရေးကိုထိခိုက်မှုရှိနိုင်သည်ဆိုလျင်ပြည်သူများအတွက်မိမြအကျိုးရှိနေစေကမူတုတ်တုတ်မျှပင်မလှုပ်ကြပါဘူး၎င်းတို့ရဲ့စိတ်ဓာတ်အရင်ခံကိုနောကြည်အောင်တည်ထားပြီးဖြစ်တဲ့သတင်းစာဆရာကြီးဦးဝင်းတင်ဟာစစ်တဲ့ကြီးစုမူးလို့တောင်ရှူစရာမရှိလို့ပြက်သားစွာလူသည့်ရှင်ကြားပြောဆိုခဲ့ခြင်းဖြစ်ပါတယ်စစ်တဲ့ဟာမိန်ပေးအမိန်ခံဘဝနဲ့ရူးဆွဲလာသူများဖြစ်လို့တဦးကောင်းတယောက်ကောင်းခေါင်းဆောင်မှုကိုသာရူးဆွဲအောင်လိုက်နာကြသူများဖြစ်ပါလေ။ကိုစွမ်းကိုစားထုတ်တက်ကြသူများမပါပါဘူး။ထို့သောအရေးချင်းရှိသူများလည်းကြာကြာမခံပါဘူး။လက်ရှိမှာပြဿနာဖြစ်လာရသည်က၎င်းတို့ရီးလီခိုရမဲ့ခေါင်းဆောင်ဟာဘဲလီကကြည်တဲ့ဖြစ်နေခြင်းပင်ဖြစ်ပါလေ။ဘဲလီကကြည်တဲ့ဆိုဒီမှာစင်ပေါ်တွင်တွဲဖက်ကပြက်ရသူရဲ့အလှဲ့အပြောင်းချတွတ်တွတ်လေအောင်ကနေရသူဖြစ်နေခြင်းမှာဖြစ်နေခြင်းပင်ဖြစ်ပါတယ်မင်းအောင်လိုင်ဟာလည်းရီးလီခိုးဘဝမှာအထက်ဖားအောက်ဖိဖြင့်တက်လာခဲ့သူဖြစ်နေဒီမှာ၎င်းရဲ့ကိုရီးနောက်ကျောင်းကိုအသေးစိတ်လေ့လာခဲ့ကြရာမှငင်းမရအောင်ထွက်ပေါ်လာခဲ့ပြီလဲဖြစ်ပါတယ်လွတ်လပ်ခြင်းညီမြခြင်းအများကျွယ်ဝချမ်းသာရေးအဆရှိတဲ့လောကပါဠတရားများထွန်းကားမဲ့လူပေါင်းတိဆောက်မဲ့ political moralism ခေါ်တဲ့တမာစိတ်တနိုင်ငံရေးစနစ်ဟာအရမရိုက်ချိုးချေဖြက်က political realism ဆိုတဲ့အာဏာကိုအခြေပြုပြီးထင်ရှားဆိုင်မဲ့နိုင်ငံရေးစနစ်စိုးကြီးတဲ့သူတိုင်းပြည်ဟာဆွဲသွင်းခံလိုက်ရပြီဖြစ်ပါတယ်အာဏာကို၎င်းတို့အကျိုးစီးပွားအတွက်အကာအကွယ်ပေးမဲ့ဒိုင်းကြီးတစ်ဖွဲ့ရှုမြင်လာကြပါတယ်ထို့သို့သောလူများဟာစစ်ပွဲများပရိပခများလူများကြားသွေးကွဲအောင်ဖန်တီးကမိမိအာဏာအခြေခံအောင်တည်ဆောက်လေရှိသူများဖြစ်ပြီးလူသားတို့ရဲ့မျှော်လင့်ချက်ရည်မှန်းချက်များကိုမျက်ကွယ်ပြုခဲ့ကြသူများသာဖြစ်ပါတယ်၎င်းတို့ရဲ့တသွေးတသံတမိတ်အာဏာနဲ့နိုင်ငံကိုလူရပုံသွင်းကတည်ဆောက်နိုင်မယ်လို့ယုံကြည်သူများလည်းဖြစ်ပါတယ်ထို့သောလုံရန်ရည်မှန်းထားသူများဟာဥဆောင်နိုင်မဲ့ရည်ချင်းများနဲ့ပြည့်ဝနေသူများသာဖြစ်ရမှာပါသို့သောလက်ရှိအကြမ်းဖက်စစ်ကောင်းဆောင်များတွင်ကထို့သောရည်ချင်းများကင်းမဲ့နေပါれထို့အတွက်တိုင်းပြည်ဟာလှိုင်းထန်တဲ့ပင်လယ်ပြင်မှာဥတီယာမဲ့လေတိုက်ရာလွင်မြောနေတဲ့ရွက်လေတစ်စင်းပမာရွေရှားနေပြီဖြစ်ပါれမင်းအောင်လှိုင်းရဲ့အဖွဲ့ဟာ၎င်းတို့လုံးဝမျှော်လင့်ထားခြင်းမရှိတဲ့ပြည်သူတို့ရဲ့လက်နက်ကင်တွန်းလှန်မှုကြီးကိုရင်ဆိုင်နေကြရသည်သာမကနောက်ထပ်ထင်မှားတဲ့ထိုးနှက်ချက်ကြီးတစ်ခုကလောင်စာစီဈေးနှုန်းများသုံးဆကန့်မြင့်တက်လာပြီးတာမန်ပြည်သူတို့ရဲ့လူနေမှုဘဝအားပြင်းထန်စွာချိမ့်ချောက်ခံနေရတဲ့အရေးပဲဖြစ်ပါတယ်။စံဈေးနှုန်းဟာ20ရာခိုင်နှုန်းမြင့်တက်သွားခဲ့ပြီးပြည်ပမှတင်သွင်းနေရတဲ့စားသုံးစီဈေးဟာလည်းနှစ်ဆခုန်တက်သွားခဲ့ပါတယ်။လေစစ်တားများပြတ်တောက်နေလို့စားသုံးကုန်ပစ္စည်းထုတ်လုပ်သူများလည်းပစ္စည်းများကိုတူလောင်ထားနိုင်စွမ်းမရှိဖြစ်နေပါတယ် LNG ထုတ်လုပ်ပေးနေတဲ့စက်ရုံများလည်းပုံမှန်လဲပတ်နိုင်စွမ်းမရှိမြို့ကြီးများရှိစက်ရုံကြီးများလည်းလုပ်ငန်းလဲပတ်နိုင်မှုကိုရှော့ချပစ်လာရပါတယ်အချို့လည်းလွန်စွာဈေးကြီးပေးသုံးနေရတဲ့ဒီဇယ်သုံးပြု generator များသုံးကမနေလဲပတ်နေကြရပါတယ်ဒီဇယ်ဈေးနှုန်းများမြင့်တက်လာသဖြင့်လေသမားများဆယ်ရည်သွင်းစပါစိုက်ပျိုးရန်မတက်နိုင်ဖြစ်လာနေရပါလေ။ကျပ်ငွေတန်ဖိုးတည်ငြိမ်အောင်ယခုထိဒေါ်လာ 953.8 သန်းကိုဘိုးဘံမှထုတ်ရောင်းခဲ့ပြီးဖြစ်ပေမဲ့လက်နက်အင်အားမမျှတဲ့ရန်သူကိုခုခံတိုက်ခိုက်နေရတဲ့အလားဖြစ်နေတယ်လို့ဂျပန်ရှိ The Diplomat Online ဂျာနယ်မှာဖော်ပြထားပါလေ။ထို့သောအနေအထားတွင်တိုင်းပြည်ကိုဥဆောင်နိုင်ဖို့အသာထား၎င်းတို့အမိန်ပေးအမိန်ခံစနစ်ဖြင့်အုပ်ချုပ်ခွင့်ရနေတဲ့စစ်တပ်အတွင်းမှာပင်စည်းလုံးမှုကိုမတည်ဆောက်နိုင်တော့ထို့ကြောင့်လဲအာဏာသိမ်းစစ်ကောင်းဆောင်မင်းအောင်လှိုင်ဟာတပ်တွင်းစည်းလုံးညီညွတ်စွာဖြင့်
Tazata, miatazwa, nitanja ye. Jeman nigga, si ipia, canama. Tetuin piosu, lageabi, pipari. Jemper sigons on the uma. Go go go, yungi moon, nepa, la ni de, payo pit. Zekin midumia, maloke, wude, sigons on homiane, zenimia, wu, koga, kadoja, jimmy, pipari. Machagin mavin lagonu, alo, simo deca, gro can lajaya, umale, pipari. Pidumia puro, lame nui uma, jialia sit de api sayumia, a piwa, leba nines when she do me, hold the pimp. A chini mia puyi, sula, we, shini bade. Taman pidumia po to receive why ya sin lapi, when we mia tigai lani ajin, satau gong zino mia de ye ye, minta lani jin. Pirin puribukamia, a shame minta lame, a yirugu, sana tautare, saga talun da baramia, a jamper, segonsomia bazama. Twamalarebi, Suba Dokamia, Kanzaniare, Pidumia, the Gemma Lagono, Luja, Layau, Pio Bajaje, Mianabian Taika, Peko, Nijabi, Pipari. Tumada Pidumiale, Pioshin, Tangi, Letinye Mu, Shini Babi, Nanganagagu, Nale, Bayai, Long Nine Bime, Lu, Yusa, Tajabari. A chamber Segosomia, Sake Terry, Tudu, Pilla, Gian, Lagono, Sanjin, Tunla Nijadumia, Janghuda. Yusa nija pi, toin azu miagu, a mipia chimon nine legend, same pido ame lu, yonji nija dumia, pini, biamare. Nyama sita ha pidumia po lagono gu, wunyan bamboo pija yame, lumia pieda, a mielu shumili shi pi, midi kamia uza pi neyarin, taga jin mashihu, solo jin pipare. Machamiga yoshi lare, asian, toot dandamangu win. Ludajin sana tautare, taupamia, pidu miagu, asiema, bamboo, pinaye. Mimido bama, aguni, pea, then she jaume. Piaumian, piosu gedumia, pipare. Togedu, piosu, toa dudi, Ludajin sana tautamu, aguni, pea, a two long hand poet, ogata pit, ka tadu, gogo lime, pipare. Natam shikune, nage monangi, take a kanyazin, doing. Lagonga, Yama pidumia, pipa ma, pime, chocolate, piamia, malu, Namia, pamiau, chom yam yarin, shapui, satau, nines, when she do mia, lu, sampa, yigedu, a pit, tin shadu, le, pit, chow, eaurima, sampa, shin, gavi, chow, gidavonga, jita, gavare. Suyane, pidu, ha, mibane, tadumi, mia, da, piwi, mibaga, chimene, who do ga, jita, gedo, le. The get and we middle mea titi yaw yaw, guni mapin and yui. Lu wong the danger, they song a yare, lu subare. Toto asian a chang aja ma, sadota a pit ba shide. A guni bee gubin, sikong sima, sikanja, a mew mew, ganta lalu, shimaduna, pika yabare. Midi a guni gumasu, lezema, tassena, bosong yami, nezema, tassin, bebo digu, lamakan, lu, dinkan, gabare. A mianzo, onboy, canaima da bidumia, that o in seasongu, gawe naimale, pipale. Onboy, can you to piatanamia, alongu, pile naimi mohotole, pishin naime, lanyombo, delan naimi pipale. Udiame, lumion, it is religi vodu, drunchin, lemazo, pekai naime, li to damia, tayo lana, neita, yoshi, la rome, the bobbin, pipale. Dolan Yijima Alung Bawin Taukan Jamada Pitin Pitai Mu a Pit A Miaye Tima Pujin Kanyame Legitimacy Gu Yashi Lamale Pipale Biduruye Kugan Dunlan Sit Mocha Aoyame Yoma Yesa Jam Pat Seosu Mocha Ja Songame